Abadati Shinando Wemamin Yadi Shido Dina Toto Ayado Badawaitam Lokai Aswang Achim Pidwa Yabalimi Pia. The poet Maduha, Tomyu Ubama, the Kudakuma. Lanuna Sakawaki Wapanalazami Anudagi Sirang Doki Nazayetang Donyang Agam Mimang Burang Maharazamya Domini La Andojum no Madi Nuna Sense Yadomini Pia Jonoma Piame Ayi Busuyame Ayi Liauta Zamayazi Anuragi Ye Meshido Panala Zamain Ain Bekanai Sakawaki wa Sakawa Wambe Nema Gedo Ye Meshide Aine Dema Wambe Nemadi Wam Yosia Sadia Dosia Asa Shamadure Adwet Ye Meshide Angli G Bido Sirang Jamin Zadokina Senior Dokapin Zayadi Iwa Nalung Bimban Long Juan the Gedo Ahandi Piajono Malebe Nuna Sense Imang Burang Lado Damido Minapodo Ma Siklung Unido Ishu Nandogo Agama Yaulati Shido Sirang Jamin Doke Na Tadamido Nengui Kun Siajim Dokapien Zayi Gang Nalung Bimbang Long Juan Yabalini Pia Lanuna Sakawaki wa Panalatame Anudagi Kita Pandu Bawita Mi Piye Bote Abadadi Maharazam Yadomini Nuna Sinzi Ekam among Absent Lahang to Pia Jonomadi Anudagi Ye Meshido Panalatame New Ain Beka Night Sakawaki wa Wambe Nema Gedo Biye Bote Chinitela Zwado Tado Chuimado Minna Podogo Abazadi Madui Mamin Yadi Piyue Lita Dani Techa Juli Yue Twadi Bandu Dani Dani Chodo Sensibi Bawaiga mi ekan sense Pia Valimi Pia Lanuna Sakawaki wa Panala Dame Anudagi Dina Badawaitam Biye Bote Abadadi Maharazam Yadomini Lahang to Jonomadi Nuna Sense Ekan among Absent Anudagi Ye Meshido Panala Daminyu Ain Beka Night Sakawaki wa Sakawe Wambe Nema Gedo Biye Chinide Agono Bote Dado Damido Minna Podogo Abadadi Madui Mamin Yadi Piyue Dina Tutu Ayado Badawai Lang Logai Aswang Absent Pidwa Yabalimi Pia Mulaita Badone Pade Shikata Chumadone Pade Bido Shikata Mimi ne Pade Bido Kogata Edilo Wo Bide Now Soma Ewomi Willabandia Raza Bodang Adu the Gang Baba Zedi Taka Baba Zedi Wanam Rata Minye Hita Mizi Widam Ewa Ido Me Pogati Kopea Jono Madi Willabandia Muju Nizim Raza Daisy Mendi Adu the Gang Abdimashido La Gambo Mimi Yetago Rata Dainanga Mawanang Dodo
Baba Zedi Nentoyabi Ahanjonobi Zividamini Atako Haitami Mini Sunyalemi Temba Ilo Potati Mibiaji Poenoe Tanaza Boy Dilungu Jude Atanjado Vivi Mendia Yeshuinandoma Binzi Mindiaji Yeshuinandoma Shi de Mama Maitandadu Dami Kanyadu Lebe Le Taito Inyiminya Yin Yang Tingle Kungalo Taka de Tingle Bido Mujuja Diga Binzi Mini Yeshuinandoga Mujude Atangujado Watandia Minia Yeshuinandoma Shijade Mama Maitanga Chu Yandui Watandia Minia Yesinda Minda Yatada Chilinda Galudui Ago Leko Mia Bido Mujujade Di Ajawu Mia Sapianga Tata La Labidang Dodoa Taba Ande Bure Taba Ante Bure Bahuba Begesha Bekando Viwiraza Watandarani Vedani Tandala Bidando Doa Taba Ante Bure Bahu Ba Begesha Bekando Viwikinya Tamagada Bekawiyanomya Uchetado Tata to Pogati Nivia Hoda Piapima Hode a bit on Buddha Gata Pipa Danda Poto Pogati Mivia La Lapi Tango Jude Tango Toto Waja Yui Waja Doja and the Bure Daisy Me Nando Adonai Bahumia Zago no Tabaka Tingo no Biwi Kenya, Biwi Taingu, Dado Tami Kenyado di Tamagata, Ani and you. Siwe Jagon Lee Baha Leyondo go Begesha, Chinyawe, Bekando, Wojuni Danya Legomi, Balawa Tampa Matida, Malute, Nabamadida. Vendi Buddha Sadara Sa Watandara Nivedani Bikuyandomya Uchetado Malute Naledi Pamadida Nise Agono Nise Agomi Pive Lampa Matida Achinyan Taika Tingle Yui Wajagono Talawa Injin Benjido Gedo Watandara Nivedani Watandia Minia Ishe Nando Night Buddha Sata the Mido Dilagandara Sa Mimi Mado Dilagam Vendi Tingle Yitwa Jagoi Oro Da Sa Kumara Sa Vipiana Sa Vyamana Baha Begesha Bekando Watandara Nivedani Bikuyandomya Uchetado Tadado Kana Watandara Nivedani Watandia Minia Pyo Sanya Nando Nai Oro Dasa Mimo Mado Dilagao Kumara Satangedo Do Dilagao Viviana Sa Gome Do Dilagam Yamana Sa Bona Do Dilagam Banga Leyono Go Begesha Chimyaye Bekando Moju Jagomi Antaroani Gantara Tika Bati Karaka Baha Begesha Bekando Watandara Nivedani Yahano Watandia Minia Yeshuinandoma Senzi Duye Gangui, Minzi Duye Gangui, Yatazi Duye Gangui, Chilin Daka, Amudanui, sitting a liba sheet at Daji, Ga, Sita de Domini, Wood, a layo of Miao Bido, Muja, Juija, Eda Tanya Lumura.
ငိုတဲ့ဒီဝတ္တန်တရားနန်းတော်ကလည်းငိုလို့သိန်းစီမင်းကြီးရဲ့နန်းတော်ကလည်းငိုလို့ရွှေနန်းတော်နှစ်ခုလုံးဟာဖြင့်တအုံအုံနဲ့ငိုနေကြတယ်အလောင်းတော်အနေနဲ့ဒီဟာတွေကိုမရေမတွက်ဘူးနာနဲ့မိုးသားရောက်ရင်ငါဘေးလို့လှူရပါသူရဲ့အလှူကိုပဲသူစဉ်းစားနေတယ်တတ္တတတ္တက900ခုနှစ်လီအလှူကြီးနဲ့ဖန်မိုးသားရောက်ရင်ငါဖြင့်လှူရတော့မယ်ဒါကိုပဲနာနဲ့မိုးသားရောက်ဖို့အချိန်ကိုပဲမျှော်လင့်အဲ့ဒီလိုမျှော်လင့်တော်မူတဲ့အတိုင်းနာနဲ့မိုးသားအချိန်ရောက်တော့ဒါနဝေယဝဆသမားများကဒါနံသံဝိတဟိတံပတိယာတိတံအလှူဒါနဝတ်တွေအကုန်လုံးစီမံလို့ပြီးပါပြီဖေဟာလို့ဝတ်တန်တရားမင်းတရားထံလာရောက်လျှောက်ထားတဲ့အခါကျတော့အလောင်းတော်ဝတ်တန်တရားမင်းတရားစောစောစီးစီးရေမိုးချိုးဝတ်ကောင်းစလဝတ်ကောင်းသောအစာအာဟာရများစားပြီးတော့အလှူတင်းကုတ်တို့အမတ်6,000ချမ်းရန်လျက်ကြီးစွာသောမင်းကမ်းဖြင့်အလှူမန္တကိုကြွဒီအကြောင်းကိုတတော်တရားဝဝသနေသူရိယသုက္ကမနံပတိအထဝတ္တံတရောရာဇာဒါနံဓာတုံဥပါဂမိမြတ်စွာဘုရားအဘိဓမ္ဗုဒ္ဓဂါထာလို့ခေါ်ပါတယ်ဘုရားဖြစ်မှထဲ့သွင်းပေးတာဟောကြားတဲ့ဂါထာဖြစ်ပါဘေကဝေယံတို့များအိုခြေသားတို့တတော်တရားထုံညင့်မှဝိဝသနေအဆုံးတိုင်မြောက်နောက်တနေ့ရောက်သောကာလ၌သူရိယုကမနံပတိနေလူလင်ဆက်တက်လတ်သောကာလ၌နေအာယုံတက်တဲ့အခါအထဝတ္တံတရောရာဇာထထိုတို့နေအရုံဆက်တက်လတ်သောအခါဝဲဝတ္တံတရောရာဇာဝတ္တံတရားမင်းတရားသည်ဒါနံတတ္တတတကအလှူကြီးကိုဓာတုံသဒ္ဓပြထံလှူတန်းခြင်းငါဥပါဂမိအလှူတင်းကိုအလှူမန္တရှိရာအရသို့ချင်းကပ်တော်မူပြီးမင်းရဲ့သိက္ခာမင်းရဲ့အိန္ဒိယဖြင့်အလှူမန္တကိုအမတ်6,000ချမ်းရန်၍ကြွရောက်တော်မူပြီးရောက်တယ်ဆိုရင်မဲ့အလောင်းတော်ဝတ္တန်တရားမင်းတရားကအမတ်6,000ကိုအမိန့်ပေးတယ်ဝဋ္ဌာနိဝဋ္ဌကာမနံသုန္ဒနံဒေထဝါရုနေဘောဇနံဘောဇနတိနံသမ္မာဒေဝဘဝစတာဘွန်တော်မစ္စာဖွာဘတော်ဘောင်းအိုအမတ်6,000တို့ဝဋ္ဌကာမနံအဝတ်ပစိုးအလိုရှိကြတဲ့ပုဂ္ဂိုလ်တို့အားဝဋ္ဌာနိအဝတ်မျိုးမျိုးတို့ကိုဒေထပေးကြပါကုန်ဖွာဘတော်မတ်တို့အဝတ်လိုချင်တဲ့ပုဂ္ဂိုလ်များကိုအဝတ်ကိုမလိုမလစ်ရအောင်ပေးကြပါသွန်ဒါနံပေးတော့ကျူးတို့အားလည်းပဲဝါရုနေသေးကိုဒေထပေးကြပါကုန်ပေးတော့ကျူးဓမ္မများကိုလည်းပဲမလစ်ဟင်းကြပါစေနဲ့မောင်တို့တဲ့ပင်းကြီးအရက်များဝဝတိုက်ကြွေးကြပါဘောဇနံဘောဇနာတိနံဘောဇနာတိနံဝစာထမင်းအလိုရှိကြတဲ့ပုဂ္ဂိုလ်တို့အားဘောဇနံဝစာထမင်းကိုသမ္မာဒေဝကောင်းစွာသာလင်ဒေထပဝစ္စထပေးကြပါကုန်အစာထမင်းအလိုရှိတဲ့ပုဂ္ဂိုလ်တွေကိုအစာသမင်းကိုဝဝလင်းလင်းပေးကြပါမောင်တို့တဲ့ဟောဒီဂါထာထဲမှာပြီးတော့ကျူးများကိုသူတို့အလိုရှိတယ်လို့ပြီးအရင်များပေးကြပါဆိုတဲ့နေရာဝတ္တန်တရားမင်းတရားကပြီးအရက်ကိုအကျိုးရှိတယ်ကောင်းသောအကျိုးရလိမ့်မယ်မျှော်ကိုးလို့လှူတာလားဆိုတော့မဟုတ်ပါဘူးမစ္ဆဒါနံနာမနေဖလန္တိဇာနာတိတဲ့မစ္ဆဒါနံနာမသေရဲ့အလူမြည်ပြီးနေဖလံအကျိုးမရှိဘူးဣတိဤတို့ဇာနာတိအလောင်းတော်ဝတ္တန်တရားသိတော်မူပါတယ်ဟာသိရင်ဘာပြုလို့ဒီ
သူ့အလူထဲမှာထညက်ရောင်းရာတည်ပြီးကန့်လန့်ဒီအရက်တွေထည့်ပြီးတော့ဒီအရက်သမားတွေကိုတိုက်ကျွေးပေးလူနေရတော့ကိုယ်တိုင်ကိုနှုတ်ရွက်ပြီးတော့နော်သွန်ဒါနံဒေထဝါရုနေယဂယုတစိုက်ဘာပြုလို့တိုက်ကျွေးပေးခိုင်းရတာလဲလို့ဆိုတော့ဧဝံတန်တေပိဤသို့ပဲအရက်လှူတာအကျိုးမရှိမှန်းသိတော်မူတော်လည်းပဲသူရာသွန်ဒါသေးတော်ကျူတို့သည်ဒါနဲ့ကောင်းငါရဲ့အလှတင်းကုတ်တို့အာဂတာရောက်လာကြကုန်သည်ရှိတော့ဝတ်သံတရသဒါနဲ့ကေဝတ်သံတရားမင်းတရားရဲ့အလှမန္တကြီးတဲ့၌ဒီဖြင့်တခြားလူဝဲဝတ္ထုတို့ရှိ냐စုံ냐တော်လည်းပဲသူရန်သေးအရက်ကိုနလဘိမငါတို့ကြိုက်တဲ့သေးအရက်တော်မရခဲ့ပါဘူးဣတိဤသို့ဝတ်တုံပြောဆိုခြင်းကဩကာသံအခွင့်ကိုမာလပန်းတူမရကြပါစေကုန်သာဣတိဤသို့နှလုံးပိုက်၍ဒါပေးသည်ပေးလူစေ၏အထကထာမှာခဲ့တဲ့အတိတ်ပဲအလောင်းတော်ဝတ်တန်တရားကသေရက်လှူတာအကျိုးမရှိမှန်းသိပါတယ်သိတော်လည်းပဲဒီအထက်မှာသူ့မန္တထဲမှာသေတော့ကျူးများရောက်လာခဲ့တော့ဩဝတ်တန်တရားရဲ့အလှူမှာဒီဖြင့်လူဘဝတ္ထုတွေဘလောက်စုံမိမယ်လို့ငါတို့ကြိုက်တဲ့အရက်တော်ဖြင့်မပါပါဘူးလို့သူတို့ပြောခွင့်တောင်မရှိပါစေနဲ့လို့ဆိုပြီးတော့အလှခိုင်းတာတဲ့ဒါအထကထာဆရာတော်တို့လက်ထက်တုန်းကတော့အမင်းအမြောင်အတိုက်အခါမရှိဘူးတော့အဲ့ဒါလောက်ပဲဆိုရင်ပြီးသွားတယ်။ဩဘုန်းကြီးတို့မြန်မာပြည်ကြတော့ရှိလားလူဒါနငါမြည်ပေါင်းမကောင်းမှုဖြစ်ချေတဲ့မင်းကောကဥဒုံမရဆရာတော်ကမန္လီစရော့စီကိုမေးတဲ့မင်းကောကအမေးတဲ့သူတတပတိကပု္ပ္ပာတယ်လူဒါနငါမြည်ပေါင်းမကောင်းမှုဖြစ်ချေမစ္ဆဒါနသေအရက်လှူတာဝိသဒါနအစိမ့်လှူတာသတ္ထဒါနလက်နဲ့မျိုးလှူတာဒီပြင်းရှိသေးတယ်ပေါ့နော်အဲ့ဒီလိုဒီလိုဒါန၅မျိုးဟာတဲ့မကောင်းမှုဖြစ်တဲ့ဒါန၅မျိုးဆိုတာစာထဲမှာရှိပါတယ်အဲ့ဒီ၅မျိုးထဲမှာအရက်အလှူလဲပါတယ်လူဒါနငါမြည်ပေါင်းမကောင်းမှုဖြစ်ချေမြတ်ရှင်တော်မိန့်ဖော်ညွှန်းရွှေခွန်းတွက်မှန်လှမသွေတိတလားလေးစစ်လားဘာလားတော့မပြောတတ်ဘူးဒီကြပြာကဘာလားလို့ကိုပြောလို့မရတယ်ရှေ့ပိုင်းကလူဒါနငါမြည်ပေါင်းမကောင်းမှုဖြစ်ချေမြတ်ရှင်တော်မိန့်ဖော်ညွှန်းရွှေခွန်းတဲ့မှန်လှမသွေ900ထွေငယ်လှူတာလေးမလွဲ900လေးလှူတဲ့မင်းဝတ္တန်ဒါနာပွဲမှာအလောင်းတော်ဝတ္တန်တရားမင်းရဲ့ဒါနာပွဲမှာသူရာကိုမချမ်းပဲနဲ့လူရာကိုတောင်မချမ်းပဲနဲ့လှူတယ်လောက်စိတ်ငါသူစွန့်ကြဲလျက်သေတော့ကျူးများတော့ဖို့ရစွန့်ကြဲလှူဒန်းပါလျက်ဘယ်နဲ့ထိုမင်းကောင်းပြစ်လွန်ခွာရှောင်ဘယ်လိုနည်းနဲ့များဒီဝတ္တန်တရားမင်းမအပြစ်လွတ်ပါတယ်လေအပြစ်မရှိဘူးလားရှင်နိုင်တို့ဉာဏ်ရောက်ငယ်စัจ जा တောင်ဆိုင်ပါလိမ့်လေဆိုတော့သူဟာအချကြတော့နောက်ပိုင်း၄၅ပိုက်ကြတော့တိတတ်ရောင်ရှိတယ်ရှင်နိုင်တို့ဉာဏ်ရောက်ငယ်စัจ जा တောင်ဆိုင်ပါလိမ့်လေဟောဒီလိုမင်းမောကဥဒုံမရဆရာတော်ကမေးတယ်
မိတော်ဟိုကမန္လီသတော်ဖျားကတိတတ်နဲ့ပြီးသားပြန်ဖြေတယ်သူရာကိုမဆိုးထားနဲ့တိုင်းကားနဲ့ပြီးွာတဲ့ပြီးအရက်လောက်များတော့မပြောပါနဲ့တဲ့မဆိုးထားပါပြီတိုင်းပြည်ကိုလည်းပဲတောင်းရင်ရှုမှာပဲဒါဒီမင်းလားလို့ဆိုတော့သာမယယတနာငယ်ကိုအင်းကမကျွန်းသာမယကိုတောင်းရင်လည်းပဲသာယတနာမယယတနာတောင်းသမျှလှူမှာပဲဘုရားလောင်းရဲ့တော့ဘောကိုအင်းကလက်လိုခြင်းလက်တောင်းခြေလိုခြင်းခြေတောင်းခေါင်းလိုခြင်းခေါင်းတောင်းအဲ့ဒါလည်းပဲဘုရားလောင်းကချွန်းချံပြီးထားမှာမဟုတ်ဘူးတဲ့ဝိညာဉ်ရှိမဲ့တွန်းအပြင်ငယ်ဘယ်ကိုပင်ထားလို့မချွန်းသက်ရှိမဲ့တွန်းအပြင်ငယ်ဘယ်ကိုပင်ထားလို့မချွန်းဆိုရင်ရွတ်လို့တော့ပိုကောင်းတယ်တော်ကြီးကဝိညာဉ်ရှိမဲ့တွန်းအပြင်ငယ်ဘယ်ကိုပင်ထားလို့မချွန်းဘုရားလောင်းများဟာတဲ့ပြီးအရင်လောက်ကိုမဆိုထားပါနဲ့တဲ့တိုင်းကပြည်ရွာသားယရနာမယယရနာကိုအင်္ဂါကုံပြောမဲ့ကိုပိုင်နဲ့သက်ရှိသက်မဲ့ဝတ္ထုဘာကူမှမချမ်းမချွန်းဘူးဒါဒီမင်းလားလို့ဆိုတော့လူဝတ္ထုအလူကံကိုထူးမကြမ်းပဲသင်ဒီစာပိုက်ဟာအင်မတန်အဓိပ္ပာယ်ရှိပါဝိသေယဒါနန္တာတပ္ပံဆိုတဲ့ဟောဒီအသုံးစီစစ်ရွေးချယ်ပြီးမှလှူတယ်ဟောဒီအသွားတစ်မျိုးဖယားလောင်းမြကြတော့လှူဝတ္ထုအလူကံထူးမကြမ်းပဲသင်ဆိုတော့အလှူဝတ္ထုကိုလည်းပဲမရွေးချယ်ဘူးအလှူကံပုဂ္ဂိုလ်ကိုလည်းပဲမရွေးချယ်ဒီသာဝကအလောင်းများလှူပုံနဲ့ဘုရားလောင်းများလှူပုံမတူဘူးတော့သာဝကတွေကြတော့အကျိုးကလူချမ်းသာနတ်ချမ်းသာဗြဟ္မချမ်းသာဆိုတဲ့ဒီလိုချမ်းသာကြီးတွေဒီဝိတ္တသံပတ္တိချမ်းသာကောင်းကောင်းချမ်းသာကိုလိုချင်တာအဲ့ဒီတော့ကောင်းတာကိုလိုချင်တော့အလှကံပုဂ္ဂိုလ်ကိုလည်းပဲကောင်းတာမှရွေးလှူခြင်းတယ်အလှဝတ္ထုကိုလည်းပဲကောင်းတာမှရွေးလှူခြင်းတယ်အဲ့ဒီလိုလှူခြင်းနဲ့ဒီသာဝကတို့ရဲ့ဇယိုက်အတိုင်းမြတ်စွာဘုရားများကလည်းပဲဝိသေယဒါနန္တာတပ္ပံယတ္ထဒိဏမဟာဗလာဟောဒီလိုဟောပါယထာအကျဉ်လူကံပုဂ္ဂိုလ်၌ဒိဏံလှူအပ်သောလှူပြီးမှဗလာများများသောအကျိုးရှိဒါနံအလှူဒါနကိုဝိသေယလူဘောဝတ္ထုကိုလည်းကောင်းတာကိုရွေးချယ်စည်းစစ်၍အလူကံပုဂ္ဂိုလ်ကိုလည်းပဲပိလဝန္တပုဂ္ဂိုလ်အားရွေးချယ်စည်းစစ်၍ဒါနအလူဒါနကိုဒါတပံပေးလူရမယ်ဒါသာဝကတွေအတွက်ဟောတာဘာလို့တော့အဲ့ဒီသာဝကဖြစ်တဲ့ပုဂ္ဂိုလ်တွေကြတော့သူတို့ကဟုတ်လားဝတ်ချမ်းသာမှာအလွန်ကောင်းတာလိုချင်လို့အဲ့ဒါအတွက်သာဝကတွေတော့ဟုတ်တယ်ဟုတ်လားတပည့်ခြေသားသာဝကတို့ခြေသားခြေသမီးတို့လူဘောဝတ္ထုလည်းကောင်းတာရွေးလှူကြအလူကံပုဂ္ဂိုလ်လည်းကောင်းတာရွေးပြီးတော့လှူကြဒါဝိသေယဒါနခေါ်ဘုရားလောင်းမြကြဒီလိုဟုတ်လူဝတ္ထုအလူကံထူးမချမ်းထူးမကြမ်းပဲသင်လူလိုလင်လှူလို့ရင်းသာပါဟောတာအလူဝတ္ထုကိုလည်းပဲအထူးစီစစ်ရွေးချယ်ကြံစီခြင်းမရှိဘူးအလူကံပုဂ္ဂိုလ်ကိုလည်းပဲအထူးရွေးချယ်စီစစ်ကြံစီခြင်းမရှိပါဘူးတဲ့အလူကံပုဂ္ဂိုလ်ခေါ်တဲ့သူလိုလင်လှူလို့ရင်းသာပါအလူကံပုဂ္ဂိုလ်လိုချင်ရင်လိုချင်တာအကုန်လှူတာပဲဘလောက်များလူတယ်လဲဆိုတော့အလုံးစုံလေးလံပြစ်တယ်လို့ပါမှန်စင်စစ်လောင်းတို့တန်ထွာအကုန်လုံးလူတာပဲအလောင်းတော်တို့ရဲ့ဓမ္မတာအလုံးစုံနဲ့သူ့မှာရှိတဲ့သက်ရှိသက်မဲ့ပစ္စည်းဝတ္ထုကိုတဲ့က
နေ့သုံးတော့လေလံပြစ်တယ်ဆိုတာမဟုတ်ဘူးတဲ့လေမန်လီဆိုတော့ကလေလံပြစ်တယ်အင်းကြီးလေလံပြစ်လိုက်တော့အမိုးတွေပါလေအကုန်လုံးလံပြစ်လိုက်တယ်အကုန်လုံးလံပြစ်လိုက်တာပါပဲအလုံးစုံလေလံပြစ်တယ်လို့ပမှန်စင်စေလောင်းတို့တန်ထွာလူတစ်ပါးနဲ့မူချစွာတယ်တဲ့အခြားလူများနဲ့နမူနာမတူပါဘူးတူမှားရာဘေရလိမ့်ဝိဒါနအပြစ်ဒဏ်ကင်းလို့ဖို့ရန်သာမန်လူတွေနဲ့ဖရာအလောင်းနဲ့မူချင်းမတူဘူးတဲ့မူချင်းအင်မတန်ခြားနာပါလေဘယ်လိုနည်းနဲ့မှသာမန်လူတွေနဲ့ဟုတ်လားအတူဝိုးဝါထားပြီးတော့မှားလို့မရပါဘူးတဲ့ဝိဒါနအပြစ်ဒဏ်ကင်းလို့ဖို့ရန်အခုသတ္တတတကအလူပွဲကြီးထဲမှာသေးကြီးအရက်အလူဒါနအပြစ်ကင်းဖို့ရန်အကြောင်းပြောရရင်တဲ့လောကထစရိယမဟိဇာတယပါရမီဉာဏ်ငယ်မင်းဝတ်တန်လွန်လို့လေလောကထစရိယအကျင့်မှာမဟာဣဇာတယပါရမီဉာဏ်အင်မတန်လွန်တဲ့အတွက်လှူတာပဲဟုတ်လားပါရမီဉာဏ်လောကဟိတစရိယမှာသူမတူတန်အောင်လွန်တော်မူသောကြောင့်အလောင်းတော်ဝတ်တန်တရားမှာဒါအပြစ်မရှိဘူးတဲ့သာမန်လူကြတော့အပြစ်ရှိရမလားဟောဒီလိုဖြစ်သာမန်လူကဟုတ်လားတကယ်ချင်းပေါ့လေကိုင်မင်းငါကွာအရေးတပလင်းလှူလိုက်မယ်ဆိုရင်အဲ့ဒါတော့စဉ်းစားကြည့်ပေါ့လေအဲ့ဒါတော့အခုပြောသလိုပဲလောကဟိတစရိယမဟိဇာတယနဲ့မင်းဝတန်တို့လိုလှူရင်တော့မန္လီတော်ကတော့အပြစ်မရှိဘူးတဲ့ဟုတ်လားဒီကောင်ဒီတစ်ခါတိုက်မှာနေဖာငါသူကတိုက်မယ်ဆိုရင်တော့ဒါတော့သိပြီးတော့မဟာမှုတော့သူစီကအကျိုးပြန်ပြီးတော့မျောပို့ပြီးတော့တိုက်တဲ့အတိုက်မျိုးကမဟာမဟုတ်ဒီနေရာတလူပြောထားတယ်ကိုကြည့်တာမာစကိဉ္စီဝနိဗ္ဗကေဘွန်တော်အမိစ္ဆာဖွားဘေတော်ပေါင်းအမ6000တို့အလောင်းတော်ကပြောတာမာစကိဉ္စီဝနိဗ္ဗကေဟေထယိဋ္ဌဣဒာဂတိဣဒာဤအစုတင်းကုတ်တို့အာဂတိလာရောက်ကုန်သောကိဉ္စီတစုံတည်းရောက်သောဝနိဗ္ဗကေအလူကံပုဂ္ဂိုလ်တို့ကိုမာစဟိထယေထညင်းလဲမညင်းစေကြပါနဲ့ဘာပဲတော်မှပေါင်း6000လို့ငါရဲ့အလူတင်ကိုရောက်လာကြတဲ့အိုးဖုံတောင်ရာစကားပုဂ္ဂိုလ်များကိုတစိုးတစီညင်ပန်းနှိမ့်ဆက်မှုမပြုကြပါနဲ့တပိဋအန္နပါဏိနာကိသန္တုပတိပူဇိတာအန္နပါဏိနာစားပွဲတောက်ပွဲဖြင့်တပိဋရောင်ရဲစီကြပါကုန်သူတို့လူချင်းတဲ့စားပွဲတွေတောက်ပွဲတွေနဲ့အာရအင်ချိုက်ရှိအောင်ကြွေးကြတတ်ကြပါတဲ့အဲ့ဒီလိုတိုက်ကြွေးပြီးတဲ့နောက်ကိသန္တုပတိပူဇိတာငါကပူဇော်အကုန်သည်ဖြစ်၍မိမိနေရသို့ချမ်းချမ်းသာသာပြန်သွားကြပါကုန်စေအဲ့ဒီလိုပြောပြီးတော့အလောင်းတော်ကိုယ်တိုင်ကြက်မှတ်၍တတ္တသတ္တကမဟာဒါနကြီး900လီအလှူဒါနကြီးလှူခဲ့ပါတယ်အလောင်းတော်ကအဲ့ဒီလိုလှူတော့တိုင်းလူပြည်သားလူတွေကဘယ်လိုညီးတွားဘယ်လိုဟစ်ကြဘယ်လိုអော်ကြတော့
သာမိဝတ္တန္တရအရှင်ဝတ္တန္တရာမင်းတရားသိဝိရထဝါသိနောသိဝိတိုင်နိုင်နေလေးရှိတဲ့လူတို့သည်တန်အရှင်မင်းတရားကိုဒါနေနအလှအတန်းပေးကမ်းခြင်းဟူသောအကြောင်းကြောင့်ပပ္ပဇင်တိတိုင်းတော်ပြည်တော်မှနှင်ထုတ်ကြကုန်၏အရှင်ဝတ္တန္တရာမင်းတရားအရှင်မင်းတရားကိုတိုင်းသူပြည်သားတွေကလှူလွန်းတန်းလွန်းလို့ပစ္စယနာကလှူတော်ခိုက်အောင်လှူရပစ္စယနာကစင်တော်ခိုက်အောင်လှူရမလားဆိုပြီးတိုင်းပြည်မှနှင်ထုတ်ကြပါတယ်ဒုံအရှင်မင်းတရားကတော့ပုဏ္ဏတဖန်ဒါနမေဝအလူဒါနကိုဒေသိပေးတော်မူပြီအဲ့ဒီလိုပြောပြီးတော့ဝန်းနေစကားစုတ်တတ်ရှိကြတယ်ပြောကြပြီးတော့စုတ်တတ်ကြအထစ်တာဝတ္တိသံတော်တုမူလောပေတော်မဟာဒါနေနတောင်းနိရံတိပုဏ္ဏဒါနံအာဒါ